စာရွက်တွေတောင်းမှာချုပ်ဖို့သုံးတဲ့အနှောက်လေးတွေကို Photoshop နဲ့လုပ်ပြပေးပါမယ်အားလုံးမင်္ဂလာပါတော်ရီဝမ်အနေကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါဆိုတော့ကျွန်တော်ဗီဒီယိုလေးမတင်ပြတာကြာပြီဆိုတော့ကျွန်တော်မိထားတာလည်းကြာပြီဖြစ်တဲ့ဒီအနှောက်လုပ်တဲ့နည်းလေးကို Photoshop မှာလုပ်ပြပေးပါမယ်နော်အဲ့တော့ကျွန်တော်အရင်ဆုံး Photoshop ကိုဖွင့်ပါမယ်အဲ့တော့ကျွန်တော်တို့ site ကတော့ကြိုက်တဲ့ site လုပ်လို့ရကျွန်တော်လောလောဆယ်2လမ်းမှာပတ်လည်ထဲမှာလုပ်ပြမယ်အဲ့တော့မှကိုကဟို A4 ထဲမှာအကောင်လုံးဟိုပါပေါ့ကျွန်တော်တို့အနှောင်လေးလုပ်ပြီးသွားလို့ရှိရင် A4 ထဲမှာစီထည့်ပြီးလို့ဟို print ထုတ်ကြည့်လို့ကြီးတယ်ဆိုရင်ထပ်ချုပ်ပြီးတော့သွားလို့ရတယ်ပေါ့နော်တစ်ခွဲ site ထဲမှာသွားလေရတယ်တစ်လက်မ site ထဲမှာသွားလေရတယ်ကြိုက်သလောက်လုပ်လို့ရပါတယ်လောလောဆယ်တော့ကျွန်တော်နည်းနည်းကြီးလေးပြခြင်းလို့လေ2လက်မပတ်လည်ထဲမှာထည့်ပြပါမယ်နော်အဲ့တော့ file new ခေါ်ပြီးတော့ inches ထားမယ်2လက်မပတ်လည်ယူမယ်ကျွန်တော် print ထုတ်မှာဆို resolution 300ထားမယ်ပြီးသွားရင် okay နှိပ်ပါမယ်နော်အဲ့တော့ဘာကိုသုံးမလဲဆိုတော့ကျွန်တော်တို့ဒီက rectangle shape 2ကိုသုံးပါပါနော်အဲ့တော့ CS3 သမားတွေကကျွန်တော်တို့ဒီပေါ်မှာလေးခလုံးလေး3လုံးရှိလိမ့်မယ်အဲ့တော့ CS3 သမားတွေကကျွန်တော်တို့ဒီအပေါ်မှာလေး shape 2ယူလိုက် fade တို့ stroke တို့မပါဘူးအဲ့ဒါဘာရှင်းနေတဲ့အတွက်လေအဲ့တော့ဟိုကျွန်တော် CS3 သုံးတဲ့သူတွေဆိုရင်အပေါ်မှာခလုံးလေး3လုံးတွေးလိမ့်မယ်အဲ့မှာ shape က path က pixel ဆိုပြီး3ခုရှိလိမ့်မယ်အဲ့မှာ shape ကိုရွေးပါ shape ရွေးပြီးသွားရင်ဘာမှမထည့်ဘူး sorry shape ရွေးပြီးသွားရင်ဒီတောက်မှာအရာရွေးလို့ရတဲ့နေရာလေးရှိလိမ့်မယ်အဲ့မှာကျွန်တော်အဖြူပဲရွေးပါမယ်နော်အဖြူပဲရွေးမယ်နော်အဖြူရွေးပြီးဆွဲမယ်နော်အဲ့တော့CS6 တို့CS6 နဲ့အထက်ဘာရှင်းသုံးတဲ့သူတွေကြတော့အခုလို face stroke တွေတွေးလိမ့်မယ်ကျွန်တော် face လဲ face ကိုကျွန်တော်အဖြူရောင်နဲ့ကျွန်တော်ဆွဲမယ် stroke ကိုတော့ဘာမှမထည့်ဘူးနော် face ကိုအဖြူရောင်သုံးမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ keyboard ကနေ shift ပြီးဆွဲပါစတူရန်ထွက်ချင်လို့စတူရန်ထွက်မှာအဆင်ပြေပါနော်အဲ့တော့ shift ပြီးဆွဲပြီးသွားလို့အခုလိုပုံလေးရလာပြီဆိုရင်ဒီမှာ layer တစ်ခုထပ်ပြီးတော့ပေါ်လာပါလိမ့်မယ်ဟုတ်ပြီနော်အဲ့ layer တွေကိုကျွန်တော်နှစ်ချက်နေပြီးဝင်မှာဒါ CS3 တမိုင်းလေးအဲ့တိုင်းပဲသွားပါနော်အဲ့တော့ layer ကိုနှစ်ချက်နေပြီးတော့ stroke ထဲကိုသွား stroke ထဲသွားပြီးသွားရင်ကျွန်တော်တို့ဒီမှာ site ကို1လောက်ပဲကျွန်တော်ထားလိုက်မယ်ဒါမှမဟုတ်2ပေါ့ဟုတ်ပြီနော် stroke ထဲမှာ2ထားတယ် okay နေတယ်ဒီစင်းထိရမယ်လို့ထင်ပါတယ်နော်ပြီးတော့ရင်ဘာလုပ်မလဲဆိုတော့ move to you ပြီးတော့ control D နှိပ်မယ် shift ပြီးတော့ down ကနေဆွဲလိုက်မယ်ဒီလိုလေးထောင်လိုက်မယ်ဟုတ်ပြီနော်အဲ့တော့မှနည်းနည်းကြီးသေးတယ်ဆိုရင် control D နှိပ်တယ် shift ပြီးတော့ထပ်ပြီးချုပ်ဟုတ်ပြီနော် okay ဒီစင်းဒီရလာမယ်ထင်ပါတယ်ပြီးတော့ရင် ပေတန်လေးခေါ်ပါ control နဲ့ R နဲ့နှိပ် ruler ပေါ့ပြီးတော့ရင်ကျွန်တော်ဒီဘက်ကဒီဘက်ပေတန်တွေကနေ guideline တစ်ခုဆွဲလာမယ်ဒီ element မှာတမတ်ထားမယ် element မှာတမတ်ထားမယ်ဟုတ်ပြီနော်အဲ့တော့ပြီးတော့ရင်ကျွန်တော်အပေါ်ပိုင်းကိုဖြတ်ပလိုက်မှာဆိုတော့သူကဒီမှာပုံ layer ဖြစ်ပေါ့နော်ပုံ layer ဖြစ်နေတာဆိုတော့ကျွန်တော်ဒီမှာ select ပြီးဖြတ်ရင်ဖြတ်လို့ရမှာမဟုတ်ဘူးသူ့ကိုpixel layer ဖြစ်ပြောင်းလိုက်ကြမယ်အဲ့တော့သူ့ကိုဘာလုပ်မလဲဆိုတော့ဒီ layer ကို right click ထောက်တယ်ပြီးတော့ရင် raster right layer ဆိုတဲ့ဟာလေးပေါ့နော် raster right layer ကိုနှိပ်ပါမယ်အောက်ကဟာမဟုတ်နော် raster right layer style မဟုတ်ဘူးနော်အပေါ်က raster right layer ဆိုတဲ့ဟာကိုပဲနှိပ်လိုက်မယ် okay ဒါဆိုသူကပုံ layer ကနေ pixel layer ဖြစ်သွားပြီဆိုတော့အဲ့တော့ဘာ rectangular marquee tool လေးယူအပေါ်ချမ်းလေးကိုကျွန်တော်တို့ select ပြီးတော့ delete လုပ်လိုက်ပါမယ်ပြီးတော့နော် control D နဲ့ selection ဖြုတ်ပါဒီ guideline လေးတွေဖြောက်ချင် keyboard ကနေ control ရဲ့ဝစ်စာနှလုံးပါရိုက်တဲ့ခလုံးလေးပေါ့ LK JK LK B ခလုံးလေးနဲ့နှိပ်ပြီးတော့ guideline တွေဖြောက်လို့ရပါတယ်သူဒီမှာထားပါနော်ကျွန်တော်ပြီးတော့ LA ကနေမြင်းလေးတားလိုက်ပါအောင် sorry guideline ကိုကျွန်တော်ဘယ်လိုသွားမလဲဆိုတော့လေ okay ပြန်ဖော်လိုက်အောင်မယ်ဖော်ပြီးတော့ဒီတစ်ခုပဲထားမယ်တချို့ကျတော့ဟိုအလဲခါရိုးရလေးလည်းမြင်ရအောင်မြင်းလေးထည့်ချင်တာမျိုးရှိလိမ့်မယ်ဆိုတော့အဲ့မှာ line to you line to you ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ face ကိုအနက်ရောင်လေးထားမယ်ပြီးသွားရင်သူ့ရဲ့ weight ပေါ့ weight ကို3လောက်နဲ့ပဲထားပြီးတော့သွားပါမယ်ဆိုတော့အလဲကနေဆွဲချလိုက်မယ်ဒီလိုရလာလိမ့်မယ်ခိုင်လိုင်းလေးတစ်ချက်ပြန်ဖြောက်ပြအောင်နော် okay ဒါပါလေကျွန်တော်ခောက်ချိုးရလေးဒီနှစ်ခုကိုကျွန်တော်ပေါင်းလိုက်မယ်ဆိုတော့ဒီ layer နှစ်ခုကို select ပေးပြီးတော့ control E နဲ့ပေါင်းလိုက်ပါပြီးကျွန်တော်ဒီမှာစာလေးရေးမယ်လေအဲ့တော့ကျွန်တော်တို့ type 2u ကစာလေးချ site ကိုတော့လောလောဆယ်ကျွန်တော်25လောက်ပဲသွားလိုက်မယ် W01 နဲ့ရိုက်ကြည့်မယ်တစ်ခုခုပေါ့လျှို့ဝက်okay အဲ့ဒါကိုတင်းနေရင် control D နဲ့ order shift ဖြစ်ပြီးတော့ sorry ဒါမှမဟုတ်လို့ရှင်လဲ shift ဖြစ်ပြီးတော့တည်တံ့ဆွဲချုံလဲရပါတယ်ကိုလိုအပ်တဲ့အနေထားပေါ့ဒီ site ထဲမှာကာမယ်အနေထားလေးသွားအဲ့တော့ပြီးတော့ shift ပြီးတော့တောင်းအောင်ပဲလှည့်ပါဒီမှာပဲထားကြတာများလိမ့်မယ်ထင်ပါတယ်နော်စာလေးဒီမှာထားခြင်းလဲဒီမှာထားပါအပေါ်မှာထားခြင်းလဲအပေါ်မှာထားကြိုက်တယ်လို့ထားပါစာနေရင်တော့စလုံးပြန်သေးပြီပါနော်အဲ့တော့ပြီးရင်ဒီ file လေးကိုတင်ထားလိုက် PSD file နဲ့တင်ထားဘာလို့ဆိုတော့ကိုကဒီမှာစာတွေပါပြင်အောင်ပါလေမပေါအောင်လေဒါတွေပေါင်းလိုက်ကျွန်တော်ပြန်ပြင်လို့မရမှာဆိုလို့ PSD file နဲ့တင်ထားပါအဲ့တော့ဒီမှာစာလေးပြင်ပြီးတော့ရပြီအားလုံးရပြီဆိုရင်ကျွန်တော်တို့က
ဒီ A4 ထဲမှာ C ထည့်ပေးဦးမှာပဲเนาะအဲ့တော့ A4 ထဲကိုကျွန်တော် C ထည့်ကြည့်အောင်အခုဒါကြိုက်ပြီရပြီဆိုပါစို့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ background လေးရအောင်လေခဏမျက်လုံးလေးပိတ်လိုက်ဘာလို့လဲဆိုတော့ဒီမှာရှိတဲ့ပုံလေးရဲ့စာလေးကိုပဲကျွန်တော်ပေါင်းပြီးတော့ခွဲထုတ်ချင်လို့ဟုတ်ပြီเนาะ background လေးရဘာလို့လဲကျွန်တော်မျက်လုံးဖျောက်လိုက်တယ် background ကိုကျွန်တော်မပေါင်းညင်ဒီ layer နှစ်ခုပဲပေါင်းပြီးတော့ layer အသစ်ထုတ်ချင်တာဆိုတော့ဒီ layer တွေကိုလည်းကျွန်တော်ဒီတိုင်းပဲထားမယ် layer အသစ်ထုတ်ပြီးတော့ဒါတွေကိုအားလုံးပေါင်းညင်တာဖြစ်တဲ့အတွက် control ရဲ့ order ရဲ့ shift ကဖိထားပြီး E ကိုနှိပ်ပါနော် control order shift ကိုဇုံဖိထားမယ်ပြီးတော့နောက်လက်တစ်ဖက်က E ကိုနှိပ်ပါခဏလေးနော် control order shift E okay အခုလိုမျိုး layer အသစ်တစ်ခုထွက်သွားလိမ့်မယ်ဒီနှစ်ခုပေါင်းထားတဲ့ layer လေးနော် background ကိုဖြုတ်ထားရတဲ့အတွက် background အောက်ခံအဖြူကြီးမပါတော့ဒီလိုမျိုးလေးထွက်လာတယ်အဲ့တော့ A4 ထဲကိုသွားပြီးတော့ C ထည့်ပါမယ်နော် A4 ယူမယ် okay ပြီးတော့ဒါလေးကိုဟိုဘက်ကိုဆွဲသွားလိုက်မယ်ဒီလိုလေးရလိမ့်မယ်အဲ့ဒါအောင်မှကျွန်တော်တစ်ခုပွားလိုက်အောင် order ဖိပြီးတော့အပေါ်ပွား shift ကလေးပါဖိနော် order ဖိပြီးတော့ shift ဖိလိုက်ရင်ဘာဖြစ်သွားမလဲဆိုတော့ညီညာလေးထွက်တယ်အဲ့ဒါအောင်မှကျွန်တော်ပြန်လှည့်မယ် control D shift ဖိပြီးတော့တစ်ခါပြန်လှည့်ဒါတွေကတော့ရလောက်မယ်လို့ထင်ပါတယ်နော်အလဲကကျွန်တော်ဖြတ်မယ်ကက်ကြီးသားလေးဖြတ်ပါအောင်နော်အဲ့ okay အဲ့ဒီခုတစ်ခါဘာလုပ်မလဲဒီနေသားရပြီကြိုက်ပြီဆိုရင် control E နဲ့ထပ်ပေါင်းလိုက်ပါအောင်နော်ဒီဟာနှစ်ခုဆက်လက်ပြီး control E နဲ့ပေါင်းပြီးရင် control T နှိပ်ပါ shift ဖိပြီးတော့ကျွန်တော်၄တောင်ပုံစံလေးရအောင်အခုလိုမျိုးလှည့်လိုက်ပြီးတော့အဲ့ဒါခေါက်ဒီလိုလေးပေါ့အဲ့မှာ A4 ကြိုက်သလား C ပေါ့နော်ကြီးနေတော့ဒီဟာကို C ပြီးတော့ print တစ်ခေါက်ထုတ်ကြည့်ကြီးနေတဲ့နည်းနည်းထပ်သေးနေတဲ့နည်းနည်းထပ်ကြည့်ဘယ်လိုကြီးမလဲဆို control D shift ဖိပြီးတော့ကြည့်လို့ရတယ်တေးလို့ရတယ် okay ဟုတ်ပြီနော်ဒါတွေကတော့ပွားတက်လောက်မလို့ထည့်ပါကျွန်တော်ဒီမှာတော့5ခုထည့်လိုက်မယ် okay ရပြီ control Eအခုကပြင်မှာကကြီးနဲ့ညှက်ပြီးတော့ခောက်ကြည့်ပါတော့သူကမြင်းတီတော့ညှက်ရလိမ့်မယ်ကျွန်တော်တို့အဲ့ဒါကြောင့်ဘောင်လေးထားပြီးတာကျွန်တော်ရမ်းပြီးတော့ညှက်လို့ညှက်အဆင်မပြေမှာဆိုလို့လေโอเคဒါဆိုရင်ဒီလိုမျိုးလေးကျွန်တော်တို့ရသွားပါပြီโอเคအဆင်ပြေလောက်မလို့ထင်ပါတယ်နော်โอเคဒါဆိုဒါလေးကိုစမ်းလုပ်ကြည့်ပါpage maker မှာလုပ်လို့ရတယ်ကျွန်တော်ဟိုဟာ Microsoft မှာလည်းလုပ်လို့ရတယ်ကျွန်တော်တို့မှာ Photoshop မှာပဲတုံးပြလိုက်တယ်ဒီနေ့စနစ်တိုင်းလေးပဲကျွန်တော်လုပ်ကြည့်ဟုတ်ပြီနော်ဒါဆိုရင်ရလောက်မယ်လို့ထင်ပါတယ်တခြားသိချင်တာရှိတယ်ဆိုလို့ရှိရင်လည်း comment မှာပဲဖြစ်စီ Messenger မှာပဲဖြစ်စီအမြဲတမ်းလာမေးလို့ရပါတယ်ဗျ online class တွေ join မယ်ဆိုရင်လည်းonline class တွေ join လို့ရပါတယ်okay အားလုံးအဆင်ပြေပါစေနော်